น่าจะต้องจะช่องนี้บอกสบายดูแกไล่จีไล่ขนาดพี่เราสาวบอกแต่แกก้องเนี่ยนี่ทุนเนี่ยดิเล่นลุ้นสบายพี่ลาลามูไอ้ทุนนี้ดูจะแบบจะช้าช้าต่อมามีแต่ส่วนเล่นลุ้นสบายพี่ลาลามูตู้เย่เจ้าหน้ามาจู้จี้มีอะไรสิเนี่ยฉันเอาอะไรฉันเอาลีลาแกอ่ะต่อไปเลยฉันเอาเรื่องชีจูไปเลยฉันเอาเรื่องคนในทุนเนี่ยบาฮาก้าไปใหญ่ใหญ่ตู้ใหญ่เด็กก้าไปแต่คลีดิแต่ละคันเลยสุดาเอาไม่เลยเว้ยคุณบอกว่าเนาะคุณนี่เลยนี่
ဒီပညာဉာဏ်ကိုခုမှရှောက်ကြည့်ရတာပေါ့နော်ကိုယ့်ရဲ့မျက်နှာလေးကိုလည်းပိတ်ကားပေါ်မှာကြည့်ကြည့်ရခဲ့တယ်ပေါ့နော်အရင်ကဆိုဒါကလုံးဝအိမ်မက်ကူတယ်နီးဟိုကိုယ့်ရဲ့မျက်နှာကိုတီးပြီးမှကြည့်ရဟိုတီးမှကြည့်ရပုံပြောနေပိတ်ကားပေါ်ဆိုလုံးဝညှိနေတဲ့အရာတစ်ခုပေါ့နော်အခုကအခုရဲ့ကျေးဇူးတွေကြောင့်လည်းအခုပညာဉာဏ်တွေကောင်းကောင်းလေးရှောက်နေပြီပေါ့နော်ကျွန်တော်တို့ဒီဒီညာကြောင့်ပေါ်ရှောက်နေတာကအခုအကျဉ်းဆုံးကြောင့်ပါနော်အခုဆွဲခေါ်လို့ဒီနေရာကိုရောက်ခဲ့တာပါအခုကျေးဇူးအများကြီးပါပါဒီစကားမှာကျွန်တော်ကမြို့သားအာရီဆိုင်ပေါ့နော်ကျွန်တော်မြို့ကနေသူလှတော့ရွာရောက်သွားတယ်ပေါ့ဒီကနေ့မှာမီလီကိုရဲ့အကူနေရနေပြီးတော့ဟိုတော့ရဲ့တဘာဝလေးပေါ့နော်ဒီမရှာလေးအဖြစ်ပေါင်းထားပါတယ်ရဲမကဟိုမီလီကိုရဲ့တင်ငယ်ချင်းမလမတင်ငယ်ချင်းနေနေတယ်နော်မန်နီကလည်းကျွန်တော်ပါတယ်စကားလေးကကျွန်တော်ကိုစပြီးကံလန်းနေရပေါ့နော်ပရိုဂျူဆာဖြစ်တဲ့မဆောင်နေနေကိုကြီးနေထူနေစပြီးစက်တယ်ပေါ့နော်အဲ့ချိန်မှာကိုကျွန်တော်ဇက်လေးဦးတော်တစ်ချက်တိကျနေလှတော့တော့ဖျားသွားမယ်ဟောကျွန်တော်တိုင်တယ်တော့ကြိုက်တယ်အဲကျွန်တော်ဇက်အင်းလေးဖတ်ကြည့်ခြင်းနဲ့ကိုကျွန်တော်ဖတ်လို့ရမှာဆိုတော့အားရတဲ့ညီလေးစီကိုကျွန်တော်ပိုင်လေးပုံပြချင်မှာကျွန်တော်ဖတ်လိုက်တဲ့ချိန်မှာအာမိုက်တယ်ကိုကလည်းငကိုတည်းကဒီလိုဒိုင်ယာလုံးမျိုးတွေပေါ့နော်အဲ့လိုစဆဆန်ဇက်ဆဆန်ပြီးတော့မြန်မာမှုဆဆန်လေးတွေကိုနှစ်တက်တဲ့သူဆိုတော့ကိုရိုက်မယ်ဆိုပြီးတော့ကျွန်တော်တို့မငင်းမဲနဲ့တိုင်ယာပြစ်ခဲ့တဲ့ကားကောင်းလေးတကားပေါ့ဟုတ်ဒီကားထဲမှာလှတော်စကားတွေပေါ့နော်ဒါတော့အများကြီးချက်ပြီးတော့တရုပ်ဆောင်လာတဲ့ကားလေးပါအမတ်တရားကြီးလည်းအများကြီးရှိခဲ့ပါလေဒီကားလေးကြရမှာအမရတာတော့ခုနကလက်ပိုင်းဆိုအရင်အေးတာလေအစုံထားကြတာ။အဲ့ဒါပြီးလို့ရှိရင်လည်းဒီကြံကက်ကိုဆင်းဆိုတဲ့ကန်းကြီးကိုပွဲပေါ့နော်ဒီပွဲရပြီအဲ့ဆိုင်ဆိုတော့အညာ7နှစ်ကျော်မှရှူတင်ထမင်းစားတယ်။အမရ။နိုင်စင်ရိုက်လို့ပေါ့။ဒါဆိုနိုင်စင်ရိုက်လို့လေ7နှစ်ကျော်မှထမင်းစားတယ်။မှုရတဲ့ဆိုဒီလိုပါဟိုကျွန်တော်ကနေပြီးတော့မှဒီတော့ထက်ထထုံးကိုတော့မြို့ပေါ်မှာနေကျွန်တော်အစီကလေးလောက်ပြီးကြောင်းနေတာပေါ့။ကျွန်တော်တငယ်ချင်းကဘလူဟွာဟွာတော်နေအဲတော်မီတိုင်းငိမ့်တော်ပေါ့အဲသွေးကျော်နေပေါ့တငယ်ချင်းပေါ့အာကျွန်တော်ဒီတုံမီရဲ့ညီမကိုကြိုက်လို့ကျွန်တော်ဟိုဒီပါသွားတာအဲလှတော့ရွာဒီပါသွားတာလှတော့ရွာရောက်တော့လဲကျွန်တော်ရှောက်ပြီးတော့ပြမလားမှုေတာပါပဲအဲအမှုေတပေါ့ပါဆိုတော့ကျွန်တော်မှုေနေမှလဲဇက်ကတစ်ဖက်ကကောင်းပါအောင်ဟောဒါပေမဲ့တခုပေါ့အရင်မှုေတဲ့တယ်မှတော့မပါဘူးတကယ်ကောင်းတာဟိုကျွန်တော်ညီလေးငလမကောင်းတာဘာဖြစ်လို့လဲဆိုတော့သူ့နေရာပထမကျွန်တော်မာမီတက်အခုလို့ကျွန်တော်မာမီတက်ကာရီတာကြီးတွေရိုက်တာများကျွန်တော်ယောက်ျားကဒီရောဆောင်နဲ့ကိုနေထွန်းနေရေအဲဆိုငါကြီးတယ်မအားကြီးနေရရိုက်လိုက်တယ်အဲဆိုကျွန်တော်နေရသူ့ပေးလိုက်တော့အဲ့ဒါလုံးဝဇက်ကကောင်းကျင်တော့အဲ့လိုချင်းလိုက်တာပိုကောင်းသွားတယ်သူ့နေရမှာကျွန်တော်ဆိုကျွန်တော်စာရီကအများကြီးကျွန်တော်စာမချက်နိုင်ဘူးအဲ့လောက်ကြီးကျွန်တော်ဒီသူ့တင်ကရုပ်ပညာနဲ့သွားတာအစာရီကချက်ကလာအသူ့လက်ချက်ခိုင်းတာအာဆယ်တော့ဆောင်မွေးဆိုစာရီကိုထက်လက်ထက်လို့လူချက်လာအဲ့တော့အဲ့ဒီတိုင်းမှာအကောင်းဆုံးကတော့အကောင်းဆုံးစာကျွန်တော်နဲ့ရှင်တော့သူ့ပိုကောင်းပါတယ်အဲ့ဒီတိုင်းငလက်မှာကိုရဲ့ကြိုက်တာလည်းဟိုကဆန်ဆူးထားတဲ့ကြိုက်တာလေးဆိုတော့အဲ့ဒီမှာသူ့သွေးလက်လက်ပေါ့နော်ဟိုဒါတော့လည်းဟိုကဒီဘက်မှွန်အောင်ပြောရတဲ့ဟာလေးဆိုတော့ကိုယ်နဲ့လိုက်သွားတယ်လို့ပြောရမှာပေါ့ဒီကလေးတွေမှာကြည့်ကြည့်ပါဦးကြည့်ကြည့်ပါဦးနော်ကြည့်ပြီးတော့မှပရိသတ်များအကဲခတ်ကြည့်ပါဦးဟုတ်တော်တော်ရှည်တဲ့ဒါတော့ဟိုကအခန်းရှိရဲ့ငါခန်းရိုက်လို့ဆိုက်ရိုက်လို့ရှိရင်တော့ငါတော်တော်လေးပေါ်ဖြစ်မှာပဲဆိုတော့ထင်ခဲ့တာဆိုက်တော့လေအဲ့ဒီခန်းမဲ့ဆိုက်ဆိုက်တာဗျာရှူးတာပေါ့ဟုတ်ကဲ့ဘာပြောနေလဲနားမလဲဦးဘယ်လိုပြောတာဟုတ်ကဲ့လေစာပြပြတယ်မှာအာဒုက္ခပဲဘာမှမရှိဟာငါနားမလဲဦးကွာမြို့သားဆိုင်ပေါ့နော်ဟောအရင်ကျတော့ကျွန်တော်အဲ့ဒီမှာဘယ်လိုလုပ်ရောဟာစပိုရင်းတော့မဟုတ်ပါဘူးအဲကျွန်တော်ညီတွေကတော့စပိုရင်းပေါ့အဲ့ဒီတတော့တနေရာနဲ့အာဖီရဲ့အတွက်ဂျင်းနဲ့တပီတိဖြစ်တယ်ကြည့်ဦးတဲ့ကားတွေနဲ့မတူတဲ့ကားတကဖြစ်တဲ့အတွက်ရုံတင်ကြီးကြီးကြည့်လိုက်တာနဲ့လေဒိုင်ယာလော့တွေနဲ့စကလုံးတော်ကီတွေချိတ်ဆက်မှုအာကြီးကအမတန်ကောင်းတယ်ကျွန်တော်ဥမာပေါ့စပောင်းပဲ့အောင်ပြောရတာပေါ့ကျွန်တော်တို့ဒီဒီစာပေရလေအဲကျွန်တော်စာရဲ့ပေရဲ့စပောင်းပဲ့အောင်ကပ်ပြီးပြောရတယ်ဆိုတော့ဒီကကြည့်လိုက်ရင်တော့ဝူးဖြစ်သွားမှာတခြားဘက်ကမပြောသေးဘူးဒီဒါရောက်တော့ဘိုင်းလေးပဲဟုတ်ဟိုဥကြော်ရောက်နေရိုက်ရတဲ့ခန်းလေးရှိရလीအဲ့ဒါကတော့ချောင်းမဆူရဘူးဘာဖြစ်လို့မဆူရဘူးလဲဆိုတော့ဟိုပေါ့သူတို့လေးစားတာတခုရပြီးတော့ကို့ကြောက်ပြန်ရိုက်ရတယ်ဆိုတာမလို့ချင်ဘူးအဲ့တော့အမှုပညာတမားဆိုအမှပဲဝါသနာစေတနာအနစ်နာစောက်အောင်ထားတယ်သူများပြောဆိုချောင်းဆူလိုက်ရင်သွားပြီလीအဲ့အဲ့လိုကျွန်တော်တို့တော့အဲ့ဒါလေးခက်ခဲခဲ့တယ်နိုင်စင်းလေးများတယ်အရန်ခက်ခဲတယ်ဒါပေမဲ့တို့တော့
ပြောပြောရှင်ရိုက်ကြတယ်ကျွန်တော်တို့အထွေထွေညီအများကြီးရတယ်ကျွန်တော်ရှေ့ဆက်ရှောင်းမယ်ကျွန်တော်ရဲ့အမှုပညာလမ်းကြောင်းအတွက်မှာကျွန်တော်သင်ဆန်မြင်ဆန်ကြားဆရာတွေအများကြီးအမှရခဲ့တယ်။ဒါထဲမှာကတော့တကယ်ဝိုင်းရင်တပိုင်းအမှုညာရှင်တွေတွေ့ပြီးတိရုပ်ဆောင်ရတဲ့အတွက်အရန်ဝင်ပြီးတော့ဝိုင်းတာခဲ့ရတယ်။သူတို့ကလည်းကိုလူကတော့ဘယ်လိုချီးကျူးစကားတွေပြောခဲ့တယ်ကိုကျော်ရအောင်ဆိုလို့ရှိရင်တော့ဟိုဟာမင်းတော်တယ်မင်းမင်းမတူလဲတဲ့။ဟောကလမပါလားမင်းမင်းကျူးစားဆိုတော့ရိုက်နေတယ်လို့ပြောအားပြတ်သွားတာပေါ့နော်။ပြီးတော့တော့ဟိုတာမန်သူမုံတော့ဥကျော်ရဲ့အောင်အားနေပြီးတော့မှတော့တော်တော်စကိုင်းလည်းအများကြီးပြောတဲ့ပုံကမဟုတ်ဘူးသူ့လုံးသူ့လုံးတော့တုတ်တုတ်ပဲတော့ငင်းငင်းပြီးသွားတဲ့သူတော့သူပြီးသွားတော့သူ့လုံးကိုသူပြင်ဒါပဲသူအဲ့ဒါပဲစိတ်ဝင်စားတယ်ဒါမဲ့သူ့အသေးချပြောတယ်အဲအကောင်လောက်လောက်အကောင်လေးတော့ဘူးတယ်ဘူးတယ်ငါလည်းမအင်းငါလည်းအင်းမကောင်းလည်းကြိုက်အန်တီကိုကပီဒီဖြစ်တာပေါ့ကိုညီလေးကိုချီးကျူးတယ်ဆိုတော့လေပျော်တာအရန်ပျော်တယ်သူလည်းအဲ့တည်းမှာပထမ2ဆင်းနဲ့ဟိုးတယ်ကျွန်တော်2ဆင်းနဲ့တဲ့ညီလေးတို့စူးစမ်းတော့မစူးစမ်းမှုတာတင်လိုက်စမ်းပါအောင်အောင်မြင်ထင်ပေါ်စင်တော့ကောက်တယ်ပရမတ်မင်းလူမနစ်ဘူးလို့မင်းနှစ်ဆင်းမှလာမစူးစမ်းလိုက်လို့ပရမတ်သူနဲ့တဆင်းမှ तू ကသေချောင်းစူးစမ်းလိုက်တော့ဒါရိုက်တာဥစော်တော့သဘောကျသွားပြီးတော့ကြိုက်ပြီးထည့်လိုက်တာနောက်ခါနေတောက်လျှောက်အဲ့ဒါပဲစူးစမ်းမှုစူးတာစူးစမ်းတယ်စူးစမ်းမှုနောက်မှာအကျိုးဆက်အကြောင်းကျအရင်လိုက်လာတယ်ကျွန်တော်ယုံကြည်တာတကူကတော့စူးစမ်းမှုပဲဒီစကားလေးကိုကျွန်တော်မြန်မာတိုင်းကလေးမှရှိတယ်ကျွန်တော်ပြည်သက်တွေအားလုံးပဲပေါ့နော်မမီတက်တူချစ်ခင်တဲ့စိတ်ကလေးနဲ့ပဲဒါကြောင့်အားပေးဝင်ရပြပါအောင်လို့နော်အခုမမီတက်တီစူးစမ်းနေတာဒီနံပါတ်1ပြည်သက်အားပေးမှုကနံပါတ်1ပါအဲ့တော့ကျွန်တော်ညီလေးတွေဒီလမ်းကြောင်းပေါ်လေးကိုထိုက်တင်လို့ရောက်လာရဆိုတာလဲကျွန်တော်ကျေးဇူးကြောင့်မဟုတ်ပါဘူးတကယ်တော့ပြည်သက်ကျေးဇူးကြောင့်ပါလက်ခံနေတဲ့အတိုင်းတာလေးတွေမှာကျွန်တော်စူးစမ်းမှုအားလေးတွေဖြည့်လိုက်တာပါဒါကြောင့်မလို့မြန်မာနိုင်ငံအရရမှရှိတယ်ကျွန်တော်ပြည်သက်တွေရောကြည်တင်းပြပါပြည်သက်တွေကိုမမီတက်ဆိုတာပြည်သက်ရှိနေတွေ့ထာရရှိနေမှာပါကျွန်တော်အမှုပညာကိုကျွန်တော်အသက်ထက်တန်ဖိုးထားတဲ့အတွက်ကြောင့်မလို့ကျွန်တော်အသက်ရှိထင်ရှားရှိနေတွေ့ကာလပတ်လုံးကြီးကျွန်တော်အမှုပညာရှင်းတန်းနေသေးပါ